လူတိုင်းအောင်စေသောနေ့1900ပြည့်နှစ်တွင်စိုင်းတန်းရန်၌တိုက်တလုံးငှား၍ဒက္ခိဏဝင်တိုက်မိတ်ကျောင်းမှာကျောင်းသားပေါင်း90တရာမြပြောင်းရွှေ့ပြီးလည်းဗုဒ္ဓသာသနာနုကဟာ BDN အစိုးရစာစစ်ခန်းအင်္ဂလိပ်မြန်မာနှစ်ဘာသာသင်ကျောင်းကြီးအမည်နှင့်စတင်ဖွင့်လှစ်ခဲ့လေသည်ထိတ်ဆုံးဖြစ်သောကျွန်ုပ်တို့ကျောင်းသား10ယောက်အားအင်္ဂလိပ်စာစ၍သင်သောအချိန်မှသည်၎င်းနှင့်ဒီဇင်ဘာလတွင်ကျွန်ုပ်တို့အားလေးတန်းစာမေးပွဲသို့တွင်၍အစိုးရစာစစ်ခန်းစီသောအချိန်တိုင်းအောင်တနည်းနည်း3လများသာအချိန်ကြာရှိ၏သို့နေပင်ကျွန်ုပ်တို့ကျောင်းသား10ယောက်လုံးသည်လေးတန်းစာမေးပွဲအောင်မြင်ကြလေရကမန္တလေးတစ်မြို့လုံးဟိုးလေးတစ်ကျော်ဖြစ်၍ကျောင်းသားအရေးအတွက်မှလည်းကျောင်းမဆန်အောင်တိုးတက်များပြားလာလေ၏ဤမြသောအချိန်အပိုင်းခြားအတွင်း၌10ယောက်လုံးအောင်မြင်ကြခြင်းမှာကျောင်းသားများအားစာမကျက်ဘဲနေ၍မဖြစ်အောင်ကြက်တီးစွာတင်ပြသောဥပစင်ဥတီလောကဤကျေးဇူးပင်ဖြစ်သည်ဟုမှတ်ချက်ချပေးလိုက်ရပါသည်